นายยินนักชิดเตสุราตีลาเรียขาจารสังหารนี่ตาเรามายินซาตอกแต่บ่ยินซาตอกแต่ขาจารไอ้บ่อยากจะเรียกว่านักก็ไม่มานักก็สุราไม่ใช่มานักก็ผิดแต่มุบ่าวนักไม่มานั่งงานนักก็เลยมาไม่มาซินักก็ชีเดียอยากจะซินักก็ชีเดียเนาะอะไรบ่ว่าอยากจะไม่ปีตาเลยไม่ใช่บ่ไม่ใช่เลยนักก็ผิดเดียบ่အဲ့တော့ကိုတကူရယောက်ျားလေးဖြစ်တဲ့ကြကိုရင်ကမွေးမိဘတွေကကြကိုကယောက်ျားလေးရဲ့ net ကတော့လုံးမယ်ဆိုရင်မိမရှာဖြစ်သွားမယ်လို့စိုးရိမ်တာအဓိကအရေးကြီးတဲ့ point ကတော့အဲ့ point ပဲ net ကတော့ဖြစ်ရင်မိမရှာဖြစ်တော့မယ်ဟုတ်လားကားရမယ်ခုံရမယ်ဒါဆိုရင်မိမရှာဖြစ်သွားမှာအဓိကစိုးရိမ်တဲ့ချက်ကအဲ့ဒါပဲမိမရှာဖြစ်သွားမှာကိုစိုးရိမ်တာမဖြစ်စေချင်ဘူးမဖြစ်စေချင်တဲ့စိတ်ပဲရှိတာပါမြန်မာပြည်မှာအချောက်ဖြစ်ရင်ကြံတဲ့အလုပ်ကိုဝန်ထမ်းလုပ်ဖို့အတွက်အချောက်တွေအတွက်အလုပ်ရှားတယ်ဝန်ထမ်းတစ်ယောက်ဖြစ်အချောက်ကသွားရှောက်ရင်အဲ့ဒီချောက်ကအလုပ်ရဖို့မသေးကြဘူးနက်ကတော့တစ်ယောက်အတွက်နက်ကတော့လုပ်မယ်ဆိုရင်တော့အဲ့အချောက်တက်ကအဆင်အပြေဆုံးပဲမြန်မာပြည်မှာအချောက်ဖြစ်ရတာနက်ကတော့လုပ်ရတာအဆင်ပြေဆုံးဒါကကြတော့ဆောင်းကပြောသလိုပဲလူတိုင်းကဖြစ်ချင်တဲ့ကိုဖြစ်ချင်တာကိုဖြစ်ချင်တဲ့စိတ်ရှိပိုင်ခွင့်ရှိတယ်ဘာဖြစ်ချင်တဲ့ညာဖြစ်ချင်တဲ့ဆိုတာစိတ်ကပဲဖြစ်တာလေဖြစ်ချင်တာဒါပေမဲ့အဲ့ဒါကဖြစ်ချင်မှလည်းဖြစ်လာမယ် Belief in knots in combination with Buddhism has given rise to the Nat Kadaws, or the knot spirit medium, which is a profession in Myanmar with a legally upheld standing. Nat Kadaws has now become a highly sought-after profession among gender-diverse people. Deep down, an important reason lies in the fact that this profession provides a platform for gender-diverse people to express their identity openly and comfortably in a public setting. But not all gender-diverse people who desire to be Nat Kadaws end up being selected to work in the profession. นักก็ဖြစ်ချင်တယ်ဒါပေမဲ့သူ့ကိုနက်ကမချစ်ဘူး तू ကပတ်စံနဲ့တတ်နိုင်တယ်ဖြစ်လက်ဖြစ်ချင်ဆိုရင်ရတယ်လေသူ့ကိုဘယ်လိုပြောမလဲနတ်သမစင်အတိုင်းလုပ်ပြလိုက်တာပဲရှိမယ်ဒါပေမဲ့ तू ဒီနတ်တကယ်ချစ်တဲ့လူပုံပေါ်နဲ့ပတ်စံရှိလို့နက်ကတော့လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့ဟောချက်ပြောချက်တွေလည်းမှန်ချင်မှမှန်မယ်ကိုယ်ဝယ်တဲ့လူလည်းရှိချင်မှရှိမယ်ဒါပေမဲ့အများအနေနဲ့နက်ကတော့ဖြစ်ချင်တော့ဖြစ်နေလိမ့်မယ်ဒါပေမဲ့စိတ်မှန်တဲ့နက်ကတော့မဖြစ်ဘူးပေါ့ Today, Chipmin Tula is taking part in a ceremony in which he must drink the sacred water. This is one of the important rites of passage which will decide whether Nat Kadaws trainees will be upgraded to the status of professional Nat Kadaws. ခုနပွဲပြီးတော့ခံစားချက်ကကိုကနတ်ကတော့တယောက်ဖြစ်ဖို့ပေါ့နော်ရှေ့မှာစံကန်းတစ်ခုကျန်သေးတယ်ပြီးရင်ကြက်တာဖလားအပ်တာကျန်သေးတယ်အဲ့ဒီနှစ်ခုနှစ်ဆင့်ကိုပြီးမှကျွန်တော်တို့ကတန်းပြည့်တဲ့နတ်ကတော့တယောက်ဖြစ်တာအဲ့နှစ်ဆင့်ကျန်သေးတယ်ကြတော့ကိုက၃ဆင့်မြောက်ကိုအောင်မြင်သွားတော့ပြော့တယ်ကိုလုံးချင်တယ်လို့ The ceremony begins with the invitation of at least 4 other Nat Kadaws, who will serve as observers and witnesses to the ritualistic procedures. Each bowl is then filled with water, with each one representing a different Nat spirit. Without any prior knowledge, the respective candidate must identify which bowl of water represents which Nat. တခါတည်းမဟုတ်ဘူး3ခါလို့ဒါလို့3ခါဆက်တယ်3ခါလုံးမန်းငွေတောင်ခွက်ကိုသူကသူ့နက်ကမှန်ရင်မန်းငွေတောင်ခွက်ကိုသူကအနည်းဆုံး2ခါဆွဲရတယ်3ချိန်လောက်တာကို2ချိန်ဆွဲမှသူကမန်းငွေတောင်မှန်သွားပြီဆိုတော့အဲ့ဆရာတွေနဲ့တက်သေးတွေနဲ့သူ့ကိုမန်းငွေတောင်ရေးစင်တပွဲတိုက်တယ်
စုမတောင်းမှုဘာလို့လဲဆိုဒီကောင်ကစုတောင်းလို့မရဘူးကိုယ်တိုင်လုံးမရဒီပါဖေအမေကြီးကတော့မေစေကတော့ရောက်ပါချင်မှရောတော့တော့ကတော့မကတော့မထားလို့တားပိုင်မယ်တော့ဤမှာမကြမ်းပါဖေနောက်ဆုံးကြီးပြားကြီးပါဖေကတော့လေးပါကတော့7ပါကတော့10ပါတော့ပဲတမင်မကြိုင်နေအချိန်ကစားဂျုံုံပိုင်းသားရင်သမီးမြည်ရင်တော့အမြဲထားတော့တသက်တကူကျွတ်တသက်တကူဝေးလိုက်ပါဖေစဉ်းစားထားတာကရှိတယ်ကျွန်တော်တို့ရေတင်တောက်ပြီးတိုင်ရင်ကျွန်တော်တို့ဒီနက်ပုံတော်တွေပေါ့အိမ်မှာကိုးကွယ်ဖို့ပူဇော်ဖို့အတွက်ပင့်ကြတယ်ပေါ့နော်အဲ့လိုမျိုးပြည့်ပြည့်စုံစုံနဲ့ကိုအဲ့လိုမျိုးနက်ခမ်းလေးတစ်ခုပိုင်ဆိုင်နိုင်တဲ့အထိစူးစမ်းဖို့စဉ်းစားထားတယ်ဆရာလိုအခန်းလေးလေနက်ရုပ်တွေနဲ့အဲ့လိုမျိုးအထိစဉ်းစားထားတယ်ဟုတ်ကဲ့အဲ့ဒါအသုံးဆောင်တွေရများတယ်ဘာလို့ဆိုကျွန်တော်တို့ဖလားဆိုလဲငွေပဓာတို့လေဓာဆိုလဲငွေဓာပေါ့ပြီးရင်နက်ပုံတော်တွေကလည်းဈေးကြီးတယ်ခုခေတ်ကိုတက်နိုင်တာလေးတွေဝယ်စုရတာတစ်ခါဝယ်တော့မဟုတ်ဘူးကိုအသုံးလို့တာပထမစဝင်ကျွန်တော်ဆိုပကံများလေးတွေရေတောက်ရေခွက်လေးတွေတည်ရအရင်ဆုံးပန်းကပ်ဖို့ပန်းအိုးလှလှလေးတွေအဲ့လိုစုကြတာပေါ့သူတို့တွေကမယုံကြည်ဘူးဆိုတာကလက်တွေ့လဲသူတို့မဟုတ်ဘူးလေသူတို့ကကိုကနတ်ဆရာတယောက်နတ်ကတော့တယောက်လောက်တော့မယ်ဆိုတာကသူတို့တွေမယုံကြည်ဘူးဆိုတာကကိုနဲ့လည်းလက်တွေ့ဘာမှလည်းမကြုံရသေးပဲနဲ့သူတို့မဖြစ်ကိုမျိုးထဲမှာနတ်ကတော့ပါလာမှာမျိုးကိုဟိုပေါ့သူတို့ကနတ်ကတော့မျိုးပါလို့အပြောခံမှာရှက်တဲ့လူမျိုးရှိတယ်လို့တချို့ကြလည်းဆောင်းရလို့ပေါ့ဟိုယောက်ျားလေးတယောက်ကကိုမောင်တယောက်ကကိုညီတယောက်ကကိုသားတယောက်ကပေါ့နတ်ကတော့ဖြစ်တိုင်း6သွားမှာပေါ့ဒီအကြောင်းတရားတွေကြောင့်သူတို့ကဟန်တားတာပဲဟန်တားတဲ့အပိုင်းပဲရှိတာပဲတကယ်ဖြစ်သွားတဲ့ခါကျတော့အဲ့တော့ကိုယ့်ကိုသူတို့ယုံကြည်လာတယ်ဆိုတာကိုယ့်ရဲ့စ조사မှုကမှန်ကန်လို့ပေါ့ကိုစ조사မှုရဲ့ကိုယ့်ရဲ့ပေါ့နတ်ကတော့တယောက်ရဲ့ဟောချက်ပြောချက်မှန်ကန်မှုရှိလာရင်နတ်မေးတဲ့လူတွေကိုးဝယ်တဲ့လူတွေယုံကြည်မှုတွေများလာတဲ့ခါကျတော့အော်တိုမက်တစ်ကျွန်တော်မှန်ပါတယ်ကျွန်တော်တော်ပါတယ်ပြစရာမလိုဘူးကိုယ်စီလာတဲ့အဲ့ကိုကျင်းအားဖြင့်သူမှန်လို့လာတာပဲဟိုကြော်ညာတစ်ခုလို့ကြော်ညာနေစရာကိုမလိုတာနတ်ကတော့တယောက်ကနတ်ကတော့တယောက်ကကြော်ညာတစ်ခုလို့ online ပေါ်ကနေပြီးတော့ကျွန်တော်ကနတ်ကတော့ပါကျွန်တော်ကနတ်ဟောတာဘလို့မှန်ပါတယ်ဆိုတာမျိုးတွေကြော်ညာစရာမလိုဘူးနတ်ကတော့တယောက်ရဲ့အစွမ်းအစဟောချက်ပြောချက်မှန်ကန်ခြင်းဟာသူ့ရဲ့နတ်လန်းရှောင်နေတဲ့နတ်လန်းခီးရှောင်နေတဲ့အပေါ်မှာသူ့နောက်ကသူ့ကိုပံ့ပိုးကူညီယုံကြည်ကိုးဝယ်စီးကပ်နေတဲ့တပည့်တော်ကဘယ်ရွေးဘယ်များရှိတာကိုကြည်ချင်းအပြင်ဒီနတ်ကတော့ဒီမှန်ကန်လားမမှန်ကန်ဘူးလားလိမ်လားမလိမ်လားစစ်လားမစစ်လားကိုခွဲခြားတာအဲ့ပေါ်မှာချင်းအပြင်မိသားစုကလည်းသူတို့ရဲ့မောင်သူတို့ရဲ့သားသူတို့ရဲ့ညီဟာတာဝကတွေတပည့်တပန်းတွေအများကြီးနဲ့ဒါဆိုရင်ငါတို့ညီငါတို့မောင်ငါတို့သားတကယ်မှန်လို့ပဲဒီလိုကိုယ်ဝဲတာပေါ်တာပဲဆိုတာကိုယ့်အရေးချင်းကကိုယ့်လောက်ရနဲ့ပဲပြသွားတာကြော်ညာစရာမလိုဘူး Chitmin Tula, who is a younger student, has passed the test, so the burden now falls upon Shinta, who's an older student. He's going for his first appointment to perform at a shrine. It's a ceremony dedicated to the gods in exchange for prayers answered. Previously, Shinta was going to limit his duties to making astrological predictions. His house is still not in a suitable state or spacious enough to turn into an established practice for purposes of mediumship. So he takes on dance performances at the shrines of different temples. These dance jobs form another avenue of income which will allow him to save up in order to purchase a wide range of table offerings for worship. Dancing is an art form that Nat Kadaws must practice. Dance motions consist of those unique to each respective knot. The medium must memorize the details of each dance motion, as well as the associated components. For example, there may be sculptures of chickens, as well as bottles of alcohol.
These incorporated items vary depending upon the Nat spirit in question. At Wat Naka, which is located a distance away from Mandalay, loud music is being played as part of a ceremony. People from all over Myanmar travel here to offer rewards to the gods in exchange for answered prayers. These reward ceremonies are presented in many shapes and forms. There are presentations in which famous Nat Kadaws are employed to dance before the image of the respective Nat. There are also presentations in which a musical band is employed, especially so that the client gets to dance, which is what we are seeing here. It can be observed that women and gender-diverse people show more interest in taking part in Nat-related ceremonies. Underneath the colors of sarongs and dance performances conducted before Nat images, the women of Myanmar get to express themselves in ways that are rarely seen elsewhere. အဲ့ဒီမိကွန်းအဖြစ်သာမေးတဲ့အတွက်ကိုဖြေရမယ်ဆိုရင်ဗမာပြည်မှာနတ်ကတော့မရှိတော့ဘူးဆိုတဲ့ဟာကဖြစ်လာမှာမဟုတ်ပါဘူးအဲ့ဒါကတေချာပေါက်အဖြစ်ဗမာပြည်မှာနတ်ကတော့ပပျောက်သွားမယ်နတ်ကတော့ဆိုတဲ့လုပ်ငန်းနတ်ကတော့ဆိုတဲ့ဝေါ်ဝါဒနတ်ကတော့ဆိုတဲ့လူဒန်းစားတွေပျောက်ပြက်သွားမယ်ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စပါ In Myanmar, there are only 2 hospitals set up for patients with mental conditions, and there are only 8 other clinics to accommodate the healthcare needs of Myanmar's population of 54 million. In most cases, the locations of these medical facilities are concentrated in the big cities. So the question does invite curiosity. When suffering from stressful conditions, where do people turn to seek healing? Arrangements made by the ritualistic incorporation of knots have become an avenue through which people can release and free themselves up. This way, concerns and worries are allowed to be aired and relieved in a comfortable setting. ဘာဖြစ်သွားမလဲဆိုတဲ့မေးခွန်းကိုဖြေစရာမရှိတာဘာကြောင့်လို့နတ်ကတော်ကဘာနဲ့ရက်တီတုံးဆိုတာနတ်ကတော်ရဲ့လမ်းကြောင်းဒီလူခွန်းတဲ့သားသမီးလူပုဂ္ဂိုလ်တွေနဲ့ရက်တီတာလူပုဂ္ဂိုလ်တွေနဲ့ရက်တီတဲ့ပုံမှာတဝင်းနတ်ကိုယုံကြည်တဲ့နိုင်ငံလည်းဖြစ်တယ်နတ်ကိုကိုးဝဲတဲ့နိုင်ငံလည်းဖြစ်တယ်အဲ့တော့နတ်ကိုယုံကြည်နတ်ကိုကိုးဝဲတဲ့နိုင်ငံမှာအစဉ်အဆက်လက်ဆင့်ကမ်းလာတဲ့အမွေအနှစ်တစ်ခုလိုပဲထို့အတူလူတိုင်းမှာလည်းခစ်တဲ့သာပြောင်းသွားမယ်လူတိုင်းမှာမိသားစုရေးစီးပွားရေးလူမှုရေးတွေဆိုတာရှိလာမှာပဲခစ်စနစ်တွေဘလို့ပြောင်းသွားမိသားစုရေးလူမှုရေးစီးပွားရေးတွေရှိနေမှာပါဗျမိသားစုရေးစီးပွားရေးလူမှုရေးတွေသိကျင်တဲ့လူတိုင်းကနတ်ကတော့ကိုဆက်ပြီးတော့မေးကြမြန်းကြအောင်ပါပဲအဲ့တော့ဒါကိုယ်ဝယ်မှုယုံကြည်မှုပိုင်းဆိုင်ရာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာနတ်ကတော့ဆိုတာမပြောက်ပြတ်သွားဘူး ပြောတယ်ဟုတ်ဟိုအဲ့အလုံးသွားလောက်ရမယ်ပေါ့နက်ကဆိုင်လောက်ရမယ်အတွက်ယောက်ျားဝတ်စုံမိန်းမဝတ်စုံထည့်မိတ်ကပ်တွေထည့်ပြီးမှသွားတာပြောတယ်ဟုတ်ပုဂ္ဂိုလ်အလုပ်တွေလောက်ရမှာလေနက်ကတော့တယောက်ကအဲ့အတွက်အဲ့ပုဂ္ဂိုလ်တွေအလုပ်ကိုလောက်ရမယ်အတွက်ပြောတာအရင်တော့လက်မခံတဲ့အတွက်ဒါလက်ခံပြောပြရတယ်ဟုတ်ဒီပုဂ္ဂိုလ်တွေလှုပ်ချင်လို့ကြည့်ရတယ်ဟုတ်ဟိုတော့နှစ်လောက်တော့ကြားတယ်မိပြဆိုတာတော့ဟို
မင်းကလေးလူမွေးရင်မင်းကလေးလူပဲဖြစ်စေချင်တာယောက်ျားလေးလူမွေးယောက်ျားလေးလူပဲဖြစ်စေချင်တာအဲ့လိုပေါ့ဟုတ်ဒါကိုယောက်ျားလေးမွေးထားတဲ့ယောက်ျားလေးလူဖြစ်စေချင်တဲ့အတွက်အဲ့လိုလိုက်ပြီးပြောတာဟုတ်ဒီပုဂ္ဂိုလ်ရဲ့အလုပ်ကိုလည်းကျွေးနေပြီဒီပုဂ္ဂိုလ်လည်းလောက်တော့မှမို့လို့ဒါကိုခွင့်ပြုပါဆိုတာရေစင်တောက်တဲ့အချိန်မှာမိဘကိုကြောခဲ့ရတယ်မိဘခွင့်ပြုတယ်ဆိုမှဆရာတွေကလည်းတင်တယ်နဲ့လုံးမယ်ဆိုမိဘအရင်ခွင့်တောင်းဆိုတော့တင်တော့ကြောပြီးခွင့်တောင်းတဲ့အတွက်မြဲခွင့်ပေးလိုက်တယ်နောက်ကျတော့ဟောရိုက်တယ်ရိုက်ဟိုပေါ့လမ်းမောက်ရောက်သွားမဲ့ကြောက်လို့အဲ့လိုလောက်တာဒီလိုကောင်းကောင်းမွန်မွန်လောက်တယ်ဆိုတော့အဖေခွင့်ပြုတယ် Shinta tells us that he feels very safe when he's around family, teachers, and friends. These groups also consist of gender-diverse people who have come here to give him support and encouragement. Di pagkuri lokdet dua ku ye biba ya pagkuri ku ni si bwa tat me si bwa tat da phit chin ne yi ra chat shi de saya phit chin ne saya phit se chin ne ta bai kaung lu le phit chin ne The selection of dress and identification with particular knots depends on inspiration. Some Nat Kadaws are able to dress and dance to invite multiple Nat spirits to descend into their bodies. Today, Shinta is inspired to dress as the Shuepin brothers, also known as the Tuang Bayon brother lords. The dance requires 2 Nat Kadaws. He doesn't wait to invite younger Chitmantula to perform in the ceremony alongside him. These 2 students of Tinkos are performing their official ceremony for the very first time. The performance is now beginning. Wara pokku lokku twa lokda aiအတွက်ဖြစ်တဲ့သွားချော့တဲ့အခါကျတော့လူတွေဝိုင်းကြည့်ခက်ခဲတယ်ကြောက်တာပေါ့ပြောရဲစိတ်တွေလှုပ်ရှားတယ်ပကုတ်တွေနဲ့တွေ့ရမှာဖြစ်တဲ့အတွက်တော့ပြောရဲအဲ့ရောက်ရင်စိတ်တွေလှုပ်ရှားတယ်ဟုတ်ကိုအပိတဲ့အတွက်ကိုပြောတယ်ပုံကိုယ်တွေရေဦးကြီးနဲ့ခုနကသာသမီလာဆက်တဲ့ဟာတွေရဲ့ပုံကိုယ်ကိုဝိုင်းပြီးတော့ကိုညီပေးတဲ့အတွက်တော့ပြောတယ်ဒါပေမဲ့လူအများကြီးဆိုတော့ကိုစိတ်ထဲမှာစိတ်တအားလှရှားတယ်တဲ့လောက်ခဏတည်ငါတဲ့လောက်မှာငယ်လေးကနေရတော့တည်တယ်မိန်းမတယောက်လူလှချင်တယ်အသက်နှစ်လောက်ကျတော့ကိုတကယ်မိန်းမစိတ်ပေါက်တာတော့တည်သွားတယ်ငါနှစ်ကတော့စတည်တယ်ဒါပေမဲ့ငါတဲ့နှစ်လောက်ကြာအသက်10နှစ်17နှစ်လောက်ကျတော့ကိုကမိန်းမတယောက်လူလှချင်တယ်ဆိုတော့တည်သွား
ไม่เลิกกูเป็นรู้ว่าไม่กูว่าไม่มาสิกแบบเด้ไม่มาสิกเดี๋ยวบอกเลยกูอยากจะรีบพิจารณาอยากจะรีบปงสมบูรณ์แกโอ้အပြင်အဲ့လိုမိမပုံနဲ့သွားလိုက်ရင်သူများကြိုက်ရတာတက်မခံနိုင်လို့ဆရာဒီလိုကောင်းကောင်းမွန်မွန်နေဖို့သင်ပေးတယ်သူများတွေလူတည်တည်နေဖို့သင်ပေးတယ်นักกระดอกพี่วายนี่สุดเลยอ๋อลูลากระดอกอันนี้ပဲကိုဘလို့ခိုက်ခင်စားတယ် ကျေနပ်တယ်လေပီတိဖြစ်တယ်ကျေနပ်တယ်ပျော်တယ် so happy မိမလည်းမိမတွေယောက်ျားရဲ့ဆိုတာကတကယ်တမ်းကျပညာတစ်ခုပါပဲလူမှန်သမျှတန်ဖိုးရှိတယ်အကုန်လုံးသူ့တန်ဖိုးနဲ့လူရှိတယ် Belief has enormous power, and yet the source of belief is actually within the person holding it. Just as long as there is understanding of one's own value, that belief will continue to hold power. Belief in knots held by the people of Myanmar has shown us that faith in spirits continues to develop and serve as a source of comfort for a significant part of this country's society. Nat Kadaws who are gender diverse may fall outside what is considered right by conventional standards. Their stories are evidence that otherness is also a force that drives the direction of this world. What is right and suitable for these groups of gender diverse people may move the world forward in their own unique ways. So if we don't want to see the world go into a state of mass conflict due to differences of opinion, we really should begin by opening our hearts and minds and listening to diverse perspectives.